တော်တော်လေးကောင်းမြော်ပြီးပြည့်စုံပါရဲ့တကယ်တနခါအစ်စ်လိုပဲလိမ့်လိုက်အေးသွားရောအရင်ကနေပေါင်တာဖြစ်သွားတာဆိုတော့အစီလေးမပြောင်းတော့ပြီးရော natural လုပ်လည်းဖြစ်ချင်တယ်ဆိုတော့ပပလေးလိမ့်လိုက်ပေါ့ဒီထပ်ပုံပြီးအနာစာရေကင်းချင်ရင်တော့ဘူးမှာပါတဲ့ဘယ်လတနခါမိတ်ကတ်ထုံလေးနဲ့ရောပြီးပုတ်ပုတ်ပြီးလိမ့်လိုက်နော်တနေကုန်ခန္ဓာရဲ့ရေစုခန္ဓာရဲ့အကြောင်းမြန်မာမိန်းလေးတိုင်းလိုအပ်နေရတဲ့အားလုံးပြီးနိုင်မယ်ဘယ်လတနခါ collection နဲ့အတူရှူရောင်ကြည့်လို့ဖြစ်ကြပါစေဘယ်လ BS အာရင်ကတော့ခုံနေပြကျွန်တော်ဘွဲကရင်အများကြီးရင်ခုံနေတာလေပေးစတဲ့ diet ထိပြရဆိုတော့အဲရင်ခုံမှာတော်တော်ခုံနေတော်တော်ခုံနေဟုတ်ပျော်ပါတယ်ဗျကျွန်တော်တို့က pride အလုပ်ဟိုဘွဲလေးကကြတာဆိုတော့လေကျွန်တော်တို့ချစ်တဲ့ပြည်သက်တွေကလည်းဝင်ပြီးပူးပေါင်းကြတယ်ဆိုတော့ဒါရင်ဟိုတာရုခေါ်ကြပါဗျကျွန်တော်နိုင်ငံအတွက်ကျွန်တော်တို့လိုအပ်တဲ့နေရာလေးတွေမှာကျွန်တော်တို့အမှုပညာလိုအပ်လေးနဲ့ပါရမီဖြည့်တဲ့ပြည်သက်တွေကလည်းမေတ္တာအားနဲ့တက်နိုင်တဲ့ငွေကြီးထောက်ပံ့မှုလေးနဲ့ပါရမီဖြည့်ကြရဆိုတော့ဒါနိုင်ငံအတွက်လည်းကောင်းပါတယ်ကျွန်တော်တို့လည်းကုသရပါတယ်အမှုပညာရလည်းအောင်မြင်ပါတယ်အဖက်ဖက်ကကောင်းပါတယ်ဟုတ်ကောင်းပါတယ်ကောင်းတယ်ဆိုတော့သူတို့ product ကကျွန်တော်တို့ဒီ local အတွက်ပေါ့နော် local ကကျွန်တော်တို့တုံးနိုင်တဲ့အနေထားတစ်ခုမျိုးနဲ့ကိုသူတို့ကထုတ်လုပ်ပေးထားတယ် quality ရလည်းဟိုဈေးက fair ရန်ဖြစ်ပေမဲ့ quality ကအရင်ဟိုအစစ်နမ်းမီ quality နဲ့သူတို့ထုတ်ထားတယ်လေထုတ်ထားရဆိုတော့ဒါကျွန်တော်တို့ local market အတွက်ကဒါတကယ်ကိုအသုံးပြုတင်ပါတယ်ပြီးတော့ဒါ main product တွေလည်းထုတ်ထားတဲ့အတွက်ကြောင့်ဒါကျွန်တော်တို့ဒီယောက်ျားတွေအသုံးပြုတဲ့ဟိုဘယ်လိုခေါ်မလဲဟို cosmetic ပုံစံမျိုးထုတ်ထားကြတော့ကျွန်တော်တို့ယောက်ျားတွေအတွက်လည်းလိုအပ်ပါတယ်ဟုတ်အဓိကတော့ facial ပေါ့ facial ဆိုတာကျွန်တော်တို့ကတော့ဒီလိုပွဲတွေပါတက်မယ်ဆိုရင်တော့အဲ make up to foundation တို့တော့လိမ့်ရတာပေါ့လေအာကျွန်တော်တို့ဟိုကကြတော့ဟိုနေ့တူကကြတော့ဒီမျက်နှာတက်တဲ့ကိစ္စပေါ့နော်မနက်မိုးလေးမျက်နှာတက်တဲ့ညအေးမျက်နှာတက်တဲ့အဲ့လိုကိစ္စလေးတွေမှာကြတော့ကျွန်တော်တို့ဒီအဲ့လိုသူတို့ product လေးပဲလာဟိုတုံးပြတာပေါ့ဟုတ်ကောင်းပါတယ်ခင်ဗျအားလုံးကဘာဖြစ်လဲဆိုတော့အလှပလူတိုင်းမျက်မောကြတဲ့ကိစ္စပါပဲအဲ့တော့အားလုံးအလှပအောင်ဒါဖန်တီးထုတ်လုပ်ထားတဲ့ product လေးတွေဖြစ်တဲ့အတွက်ကြောင့်ဒါကျေးဇူးတင်ပါတယ်ဒီပြည်ရင်းကဒီနိုင်ငံသူနိုင်ငံသားတွေရဲ့ဝင်နဲ့ဝင်ငွေနဲ့မျှတအောင်ဟိုဝယ်နိုင်ဖို့ဖန်တီးပေးထားတဲ့အတွက်လည်းကောင်းပါတယ်ခင်ဗျအဲ့ဒါရွေးချက်ကောင်းပါတယ်ကျွန်တော်မနေ့ဖြန်ဆိုရင်ဒီအငင်းကိုင်မနေ့ဖြန်ဆိုရင်ကျွန်တော်ဟိုအောင်သွားမယ်ဗျအာဖန်တက်ရမယ်ဗျဟိုရုပ်ရှင်ကားရရမှာဟုတ်ခုံကြတော့ဒီနေ့အဲ့နေ့အထဲမှာတော့ရုပ်ရှင်ဆိုတာကမရှိပါဘူးလို့ဆိုတော့ဟို commercial များလေဗျကျွန်တော်ရိုက်ခဲ့တဲ့ကားတွေကလေအတနေတယ်နေတော့ကျွန်တော်အတွက်ရေခိုးစားမရှိပါဘူးကျွန်တော်တကယ်ချင်းနေအကုန်ရိုက်ထားကြတဲ့ထဲမှာဟို art ဆန်တဲ့ရုပ်ရှင်ကားတွေအများကြီးပါတယ်နေတို့တော့ဖြွန်းဖြွန်းတော့မင်းမော်ကုန်တော့ဆိုတော့လေသူတို့တော့ကျွန်တော်ပါတော့အဲ့ဒါတော့သူတို့ပြတ်တဲ့ exhibition ဘိုင်းကသူတို့ညှိနှိုင်းပါလိမ့်မယ်အဲ့ format တွေကတော့သူတို့ဒီ production နဲ့ exhibition ဘိုင်းကနေပြီးတော့သူတို့အဆင်ပြေဆုံးဖြစ်အောင်တော့ညှိနှိုင်းပါလိမ့်မယ်။အဲလိုကျွန်တော်တို့လမ်းကြောင်းဘယ်လိုသွားကြမလဲဆိုတဲ့ပုံပေါ်ကျွန်တော်တို့ကတော့ရုပ်ဆောင်လိုက်တယ်။ရုံတင်ပြသရေးစနစ်တစ်ခုကတော့သူတို့ညှိကြရအောင်ပေါ့။ဘာလို့လဲဆိုတော့ကားအရင်အရေးအတွက်များနေရမျိုးတွေလည်းရှိတယ်။ယုံကြီးမလောက်တာမျိုးတွေလည်းရှိတယ်ဆိုတော့လေဒီ time မှာသူတို့အဆင်ပြေအောင်ညှိပါပါလိမ့်မယ်ဗျာ။ကျွန်တော်အဲ့လောက်ကြည့်ကြတော့မသိဘူးဟုတ်။ပြည်သက်ကြိုက်ဖို့ကိုရိုက်တာတဲ့ကိုရိုက်တာကိုပြည်သက်ကြိုက်ဖို့လိုတာဗျအမှုပညာဆိုတာလေအဲ့တော့ကျွန်တော်တို့ရိုက်ခဲ့တာပြည်သက်ကြိုက်တာကိုလက်ရိုက်နေတာဗျကိုရိုက်တာကိုပြည်သက်လက်ခံနိုင်အောင်ကြိုက်နိုင်အောင်ကျွန်တော်တို့ကတင်ပြရမှာဖြော်ပြရမှာတင်ဆက်ရမှာဖန်တီးရမှာဆိုတော့အဲ့လို trend တစ်ခုကိုပြောင်းဖို့တော့ကျွန်တော်အားလုံးအားရှိမှလိုတယ်ဗျအားလုံးလည်းညီညွတ်မှလိုလိမ့်မယ်အဲ့တော့ပြည်သက်ကြိုက်တာကြီးပဲလိုက်လို့လို့မရဘူးကိုလှုပ်ထားတာကိုပြည်သက်ကြိုက်လာအောင်ကိုကဖန်တီးရမှာလေအဲ့တော့ကြောင့်အဲ့ဒီ trend ကိုတော့ကျွန်တော်ပြောင်းအောင်ပါလိမ့်မယ်ဟုတ်ဒါရုပ်ရှင်လောက develop ဖြစ်လာတာပါပဲအဲ့တော့ develop ဖြစ်လာမဲ့အတူတူကျွန်တော်တို့ကဒီပေါ့နော်ဝေးကြီးက develop ဖြစ်လာမဲ့အတူတူကျွန်တော်တို့ကဒီအမှုပညာဘိုင်းဆိုင်ရာပါတိုးတက်မြင့်မားလာဖို့တော့ကျွန်တော်တို့အမှုပညာသမားတွေမှာလိုအပ်တယ်ဗျရုပ်ရှင်ကိုနေတူးလာတယ်ဒါအပေါင်းလက္ခဏာဆောင်ပါတယ်ဟို audience များလာတယ် demand များလာတယ်ဒါအပေါင်းလက္ခဏာဆောင်ပါတယ် art တိုးတက်မလာအလကားပါပဲအမှုပညာမဟုတ်ပါဘူးဟုတ်ကျွန်တော်အမှုပညာလုပ်တယ်ပဲလုပ်ပြီးပြည်သက်ကိုဖျော်ဖြေတင်ဆက်တဲ့နေရာလူသားတယောက်အနေနဲ့ပဲအများကြီးရည်တည်နေပါပါခင်ဗျာအားပေးရတော့ကျေးဇူးများကျွန်တော်ရဲ့